MapLatform ပရိသတ်ကြီးအားလုံးပဲမင်္ဂလာပါ။ MapLatform ပရိသတ်ကြီးအတွက်ခုတင်ဆက်ပေးခြင်းနဲ့အကြောင်းအရာကလူသားစားသုံးနေဆဲဖြစ်တဲ့ကမ္ဘာပေါ်ကကြောက်စရာအကောင်းဆုံးတော်ရင်လူမျိုးစုအကြောင်းကိုတင်ဆက်ပေးပါမယ်။လူအသားကဘယ်လိုအရသာမျိုးလဲ။ဒါကဝတ်အထီးသားဝတ်သားလိုအရသာမျိုးပဲလို့တော်ရင်နေလူမျိုးတစုစီတွားရောက်လည်လာစဉ်စကားပြတ်အမျိုးသားတူကရှင်းပြပေးခဲ့ပါတယ်။ပပွာကျွန်းဟာအင်ဒိုနီးရှားပပွာနယူဂီနီနိုင်ငံတစ်ခုကိုပိုင်ချထားပြီးအဲ့ဒီကျွန်းတောရဲမှာနေထိုင်တဲ့ခိုရဝီလူမျိုးစုဟာကမ္ဘာပေါ်ကလူသားစားသုံးနေဆဲဖြစ်တဲ့လူမျိုးစုလို့နာမည်ကြီးပါတယ်။သူတို့တွေဟာအင်ဒိုနီးရှားဘက်ချမ်းရင်တောင်ဘက်အစွန်းမှာနေထိုင်ကြတယ်လို့သိရပါတယ်။ကမ္ဘာပေါ်ကတခြားအဆန်ဆုံးတဲ့လူတွေနဲ့အဆက်အပြတ်ဆုံးလူရိုင်းညွန့်နွန်စုတွေနေထိုင်တဲ့နေရာကိုသွားကြည့်ခဲ့တဲ့ YouTuber ကသူ့ရဲ့ထိတ်လန့်စရာအကောင်းဆုံးနဲ့အံအောင်သင့်စရာအကောင်းဆုံးအတွေ့အကြုံတွေကိုမျှဝေပေးခဲ့ပါတယ်။ဝေးလံခေါတိလွန်ပြီးလမ်းအောင်မရှိတဲ့တောအုပ်ထူထူထပ်ထပ်တဲ့ဝင်ရောက်သွားရတာပါလွန်ခဲ့တဲ့နှစ်ပေါင်း90ရုံးကအထိခိုရဝီတောတွင်းလူမျိုးစုတွေဟာကျွန်းစုံရဲ့တောတွင်းအပြင်ဘက်ကဘာကြီးမှာလူသားတွေတည်ရှိနေထိုင်ကြတယ်ဆိုတာတော့မသိရှိခဲ့ကြပါဘူးလွန်ခဲ့တဲ့35နှစ်ခန့်ကမှာသူတို့တွေဟာအပြင်ဘက်ကနိုင်ငံခြားသားအမျိုးသားတူကိုပထမဆုံးမြင်ဖူးခဲ့ကြပါတယ်ဒီကနေ့ခေတ်မှာတော့ပပွာနယူဂီနီကအဲ့ဒီလူမျိုးစုစီတွားရောက်လေ့လာခြင်းနဲ့စူဆန်လေ့လာသူတွေအများပြားရှိလာပြီးခိုရဝီလူမျိုးတွေရဲ့လူသားစားသုံးခြင်းဆိုတဲ့အလေးထားအကြောင်းကဘလောက်တောင်အံ့အောင်းသင့်စရာအကြောင်းပြချက်တွေရှိနေတယ်လဲဆိုတာကိုလေ့လာခြင်းလို့ဖြစ်ပါတယ်သူတို့နဲ့တဖြည်းဖြည်းနှိကက်လာလို့ကျွန်တော်နည်းနည်းလေးလန့်လာပါတယ်သူတို့လက်ထဲမှာလေးနဲ့မြကအစင်းသင့်ပဲကျွန်တော်ဘက်ကိုမြားချိန်လိုက်ပြီဆိုတာနဲ့ကျွန်တော်ပြေးပြီးပဲလူသားကဘလို့အရသာမျိုးလဲခမ ्या အဲ့ဒါကဝတ်သားလို့ပဲဝတ်အထီးသားလို့အရသာပါလို့နာမည်ကြီး YouTuber Drew Pinsky ကသူ့ရဲ့ဗီဒီယိုဖိုင်မှတ်တမ်းအတွင်းလူမျိုးစုတွေကလူတဦးနဲ့စကားပြန်တဦးတို့စကားအပြန်လန်ပြောကြားခဲ့ကြပါတယ်ခရုံဝင်တွေဟောင်းသူတို့တွေရဲ့ပျော်ရွှင်မှုအတွက်လူသားကိုမစားပါဘူးသူတို့တွေရဲ့ရာသီအလိုက်အစားအသောက်အဖြစ်လည်းမရှာဖွေကြပါဘူးအထူးအားလည်းရက်တွေမှာလူသားတွေကိုငြိယုတ်ကောင်းအယတာမဟုတ်တို့ဖြူပြီးတက်ခင်းဧကန်စားတောက်ကြမှာလည်းမဟုတ်ပါဘူးဒါပေမဲ့တစုံတယောက်ကအမာရင်းတစုံတရာလုံမိခဲ့ရင်အိုးအိမ်ပိုင်ဆိုင်မှုလူယူခဲ့ရင်တစုံတယောက်ရဲ့ဇနီးများကိုယူခဲ့ရင်တခြားအလားတူပြစ်မှုတွေကျူးလွန်ခဲ့ရင်တော့တင်ကတင်ကိုတင်မိဖို့စင်ပေါ်မှာအသားကင်ခံရဖို့လမ်းကိုကိုယ်တိုင်ဖောက်လိုက်တယ်လို့ပါပဲနောက်တစ်ခုကောင်အပြစ်ပေးတဲ့ပုံစံမျိုးနဲ့ပေါ့ခိုရဝီတွေဟာဒနာရီလာအတက်ပညာတွေနဲ့မော်အတက်ဆုံးအတက်တွေလည်းကျွဲဝါးကြတယ်လို့သိရပါတယ်ခိုရဝီလူမျိုးစုတွေမှာလူသားစားသုံးလို့ရှိတဲ့ဒလိထုံနှံတွေဟာသူတို့မျိုးနယ်စုတွေရဲ့အဖွဲ့ဝင်တွေကိုကောက်ွယ်ပေးဖို့လှုံ့ဆော်တာဖြစ်ပြီးဒါဟာကလဲစားချေမှုအခြေခံတရားစီရင်ရေးစနစ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်လက်သေးသဘင်သွားရိတ်နဲ့လိန်တန်တွေကလွဲလို့အရာအလုံးကိုစားတောက်ကြပြီးတော့လူသားကိုဝတ်သားနဲ့နိုင်ရှည်ကြပါတယ်အသက်73နှစ်အောက်ကလေးတွေကိုလူသားစားသုံးခွင့်မပြုကြပါဘူးတစ်ခါတည်းရမှာညုံးနယ်စုတွေကြပရိပခနဲ့ညင်းခုံတိုက်ခိုက်မှုတွေရှိလာနိုင်ပါတယ်ဒီအကြောင်းရင်းနဲ့ခိုရဝီတွေဟာမြင်မာတဲ့တပင်းမော်အိဆောက်ထားကြပါတယ်လေးနဲ့မြားတွေပစ်ခတ်မှုနဲ့တခြားသောတိုက်ခိုက်မှုတွေကနေကာကွယ်ဖို့အတွက်ဖြစ်ပါတယ်ကြီးမားကျပြမီထူထပ်တဲ့မိုးတစ်တော်ကြီးထဲမှာလူတယောက်ကိုတယောက်ရှာဖို့ဆိုတာအတော်လေးကိုခက်ခဲပါတယ်တော်တွင်လူမျိုးစုတွေဟာတဦးနဲ့တဦးတချင်းတီဆိုခြင်းထက်တလဲလဲအတန်ပြူခြင်းအတန်ပေးခြင်းနီးလန့်တွေနဲ့ဆက်သွယ်ကြပါတယ်ထူထပ်တဲ့တောအုပ်ထဲမှာခိုရဝီလူမျိုးစု4000ခန့်နေထိုင်ကြောင်းသူတွေသူတွေကခံမှန်းထားကြပါတယ်ဒါစင်းနဲ့ချီတဲ့အရေးအတွက်ဟာတစ်ပင်အိမ်တွေပေါ်မှာနေထိုင်ကြတော့လဲပဲအခုတော့တခြားသောပုံစံတွေနဲ့ပြောင်းလဲနေထိုင်လာကြပါပြီ